ဒီဒီဘက်တော့ဝင်လာရတို့တော့เนาะအချိန်ကတော့ခရစ်မတ်တွေကပြန်လာမှတည်မှုရှိပါသေးတယ်။အဲခရစ်မတ်ရတဲ့ကာလဖြစ်တဲ့အတွက်ပေါ့เนาะဒီတလလုံးကကျွန်တော်ခရစ်မတ်ဆိုတဲ့စကားလုံးကိုပြောလို့ပေါ့เนาะနားလေးမှာကြားနေရမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ခရစ်မတ်လို့ပြောလိုက်တာနဲ့ကျွန်တော်တို့ရဲ့စိတ်ထဲမှာသူတပင် ခရစ်မတ်ဆိုလို့ရှိရင်ဘယ်လောက်တည့်အချိန်ဆိုလို့ဆိုတော့ခရစ်မတ်မရှိရင်ခရစ်ယာန်ကမလို့ချင်လို့အများကြီးပေါ့နော်ဆိုတော့ခရစ်မတ်ပွဲတင်တာပြောရတယ်လို့ပေါ့နော်ဆိုတော့ပြီးတော့တချို့ဆိုလို့ရှိရင်ခရစ်မတ်မှာခရစ်ယာန်အများဖြစ်ချင်လာတဲ့လူတွေအများရှိတယ်ပေါ့နော်ဆိုတော့ဒါကတော့ကျွန်တော်တို့အသင်ပန်းတိုင်းနဲ့ကြည့်မယ်ဆိုလို့ရှိရင်ခရစ်မတ်ယာတီဆိုလို့ရှိရင်အေးတဲ့ယာတီဖြစ်
ဒီနေ့နိုင်ငံသားတွေမှာဆိုလို့ရှိရင်နင်းနေပါကြပေါ့နော်တော်တော်ချွတ်နင်းနေသူလို့ရှိရင်အိမ်နေပါကြပေါ့နော်ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ခရစ်မတ်လို့ပြောတဲ့အခါမှာရာသီဥတုကျွန်တော်တို့ရာသီဥတုဟိုကျင်းပနေတာမဟုတ်ဘူးအပြင်ပန်းတန်ကျင်းပနေတာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့ဒီနေ့ဘုရားတော်ဝင်ခံမှာကောင်းစီနေရတော့စင်ပါနေ သင်ရဲ့ခရစ်မတ်နော်စင်ပါနေသင်ရဲ့ခရစ်မတ်ဆိုယူအာဆူခရစ်မတ်နော်ကျွန်တော်တို့ထရူလို့ပြောကြတဲ့ကတော့စာတင်တော့ဆိုပါတယ်ထရူအော်ဘောဆိုပါနော်ဆိုတော့ကျွန်တော်ထရူအော်ဘောဆိုနော်ဆိုတော့အဲ့ဒါလေးရှိတယ်အတွက်ကျွန်တော်ထရူလို့တော့မှာဖြစ်ပါတယ်ဆိုတော့ခဏစစ်တောင်းပါလောကကိုကယ်တင်ဖို့ရအတွက်ခရစ်တော်ဖျား ဘုန်းကြီးစံကိုလုံးထားခဲ့ဖို့တော့ကတော့လူစားတိကိုခံတဲ့စင်ကြွားလာတဲ့ကိုယ်နာမတော်ချီးမွမ်းတယ်လူသားအလုံးကယ်တင်ဖို့တဲ့ဘယ်လင်မကိုယ်တော်မျိုးခေါ်ချင်းခံတယ်ဒီကနေ့သူခရစ်တော်တည်ခြင်းတော်အောင်မြင်ပြီးတော့ရှင်ပြန်ထမ်းလို့တယ်တန်ရှင်တော်ဝိညာဉ်တော်အဖြစ်နှလုံးသားအသေးသေးမှာသူခရစ်တော်ယုံကြည်လက်ခံခြင်းနဲ့ခရစ်မတ်စင်မနဲ့ခရစ်ယာန်ခရစ်စင်မနဲ့ခရစ်မတ်ဖြစ်တဲ့
시가운데베가예수님만을수다아멘게호비그래서잔책가라저너로크리스마스에빠뜨라루시잉아아냐이저너뚜야바래아투비빈뚜야무이파친크리도무이파친에빠뜨라래보너잔책이시바래그래서에대한이도로저너도뚜이나래시마데이나피바래파야옹나야자루바미레미조다이미미누루고아피마예수님도피도자예수우도미지메야미고아피나마수리오가드카르파야옹나나자수가아고유지도두기차라테고야리이래시하간무차부세요너이젠체리고라테루마타라너나마간수리가아고유지도두기차라테고야리ဟုတ်ပြီဆိုတော့မိကုန်းလေးတစ်ခုမေးချင်ပါတယ်ဘာကြောင့်ယေရှုခရစ်တော်လောကကိုကြွရသလဲ why ဘယ်လိုမေးပါအဖေပါပါတော်သူဖြစ်ကြတယ် because why လို့လာဆိုရင်ဘာမှမသိသေးပါနဲ့ because ကတော့မသိဘူးเนาะပြောဘာကြောင့်လဲဆိုလို့ရှိရင်ပြလိုက်ပါเนาะကျွန်တော်တို့အများကြီးကျမ်းစာထဲမှာတွေ့ရတယ်ပေါ့เนาะအဲ့ထဲမှာကျွန်တော်တချို့ဒီနေ့ပြောအောင်ဖြစ်တယ်အကုန်လုံးတော့ကျွန်တော်တို့ပြောဖြစ်တော့ပေါ့เนาะဆိုတော့နံပါတ်1ကဘာလဲဆိုလို့ရှိရင်ခရစ်တော်လောကဘာလို့ကြွလာလဲဆိုလို့ရှိရင်ဗာလဲအပြစ်ရှိသောသူတို့ကိုကယ်တင်ဖို့ဖြစ်တယ်။ဩတော်သေးတယ်ငါအပြစ်မရှိဘူးဆိုလို့ရှိတာ။ဩဒါငါတို့တော့မဟုတ်ဘူးငါအပြစ်မရှိဘူးဆိုလို့ရှိလား။မရှိဘူး။နော်။လူတွေကတော့ဒီလိုပေါ့။ဘုရားသခင်ရှိမှာတော့ဩဘုရားသခင်ငါတော့အပြစ်ရှိတယ်ပြီးတယ်။ဒါပေမဲ့ကုဘေးနာလို့ပြောဟဲ့မင်းအပြစ်အဲ့လိုပြောလို့ရှိရင်လက်ခံလား။ဘာလို့လဲ။အဲ့သူ့မှာလည်းအပြစ်ရှိတယ်ဘောလား။အပြစ်ရှိတာအချင်းချင်းကသူ့အဖြစ်ကိုဖြောက်ပြလိုက်တဲ့အခါခံစားရကောင်းလားမကောင်းဘူးဒါကြောင့်မလို့ဘုရားသခင်ကဝိညာဉ်တော်အဖြစ်ကျွန်တော်အဖြစ်ကိုဖွင့်ပြပေါ်ပြတဲ့အခါမှာမိမိကိုယ်ကိုမဖြစ်လို့ခံစားလိုက်ငါအပြစ်ရှိတယ်လို့ခံစားဖြစ်သွားသူကဲသူကိုယ့်ကိုအဖြစ်ကိုမြင်နိုင်ဖို့တဲ့ဝိညာဉ်တော်ဘုရားမဆတ်ခြင်းအရောက်တိုင်းမှာတက်ရောက်ပါတယ်အာမင်လူတွေပြောလို့အပြစ်ရှိသွားတာမဟုတ်ဘူးဘုရားသခင်ကတော့ဘုရားတော်ကြီးပြောတဲ့အပြစ်ရှိတယ်လို့ဆိုကျွန်တော်ပြောရတယ်ဆိုတော့ဘုရားကြောက်ချင်တယ်တိတိမန္တိတေပိုင်းဆိုင်နာပါတော့ယေရှုခရစ်ဒီယေရှုခရစ်ဒီအပြစ်ရှိသောသူတို့ကိုကယ်တင်ခြင်းကဒီလောကသို့ကြွားလာတော်မူသည်ဟုသောစကားဖြင့်ဆက်စကားဖြင့်အခြင်းနှင့်ခံယူအပ်သောစကားဖြင့်အပြစ်ရှိသောသူတို့ကိုအာ
ရှင်ဘောလိုကဒီစာကိုရေးတဲ့အခါသူတေကနေပြီသူရဲ့ဝိညာဉ်ကမသားဖြစ်တဲ့တိမောသေကိုစာရေးလိုက်တယ်ဆိုရှင်ဘောလိုကိုယ်တိုင်ကအရင်ကခရိယန်ကိုလိုက်တတ်တဲ့သူဖြစ်တယ်ခရစ်တော်နောက်လိုက်တယ်လိုက်တတ်ပြီးတော့လိုက်ဖမ်းတဲ့သူဖြစ်တယ်ပေါ့နော်အဲ့လောက်ထိဥဆောင်မှာပေါ့နော်ခရိယန်ကိုမုန်းတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါပေမဲ့ဒါမတ်စကတ်မီခရစ်တော်နဲ့တည့်ရွတ်လာတဲ့
तू खेत और यहाँ लाने का मां तू बाती तो आले सुनो तू को तो अभी शीरे सुनाती है ना मैं तू तू को तो अभी शीरे सुने अती का ये नहीं मैं शीरे ना पता मां मैं मां तू क्यों रह सका तो मुझे शीरे पता मां तो खुद तू क्यों रह बाले सुनो शीरे ना तमानो से ना बाले ना अंगेजो ताऊ मां अच्छे अच्छी อยู่ได้เฉยๆยกตีตัวนี้ตู้อยู่เฉยๆตัวเดียวชื่อเลยตู้ตัวดูแล้วเวงินออฟอยู่ตัวตําหนอคันนี้กันอ่ะแล้วแต่ตัวอมุรสังคือว่าเจนเทลฤษีมาแล้วยกตาได้คําตู้ตีล่ะโอ้งาคริยาฤษีเนี่ยมาอติอจีซုံးหมดตัวตีล่ะเพราะฉะนั้นเนี่ยมาเนี่ยคริยาโลกะเนี่ยมาคริยาฤษียุ่งจริงตัวฉิเนี่ยงาอติอจีซုံးหมดตูเนี่ยล่ะเอ้าแล้วเฉยๆมาตัวเนี่ยอมุรสังกาลตะตั้นตะคู่ยกตาได้คําแต่แม้ ตุนเตยกาเนี่ยอยู่เลยบ่เนาะนับซ้อมตุ้ยเนี่ยนับซ้อมเฉิงไปยกลาได้คําตูบ่เปล่าเลยอติชีดอตูรู้ฤทธิ์พระอย่างเนี่ยดิอติชีดอตูรู้ฤทธิ์หาดิอจีซ้อมขึ้นฮาเลลูยาดิไงดิมาท่านเนี่ยตูฤทธิ์ตูรู้ตีโซสกาเปล่าไหนบ่เราตูรู้วิญญาณมาสะมาไม่ย่าเราฮาเลลูยาถ้าเลยจนเราอ่ะสิ้นหน้าพี่เลยอายุน้องอ่ะบ่นะคู่บ่อีน้องอ่ะตูรู้ท่านอยู่ซื้อเลยกูอ่ะ ตุ้มเนี่ยกุ้งซ่าเนี่ยก็ไม่ซ่าตุ้มเนี่ยยันน่ะก็ไม่ตั้งก็มาเลยเฮ้ยงาดูก้องน่ะบ่ฮู้ล่ะกูก็นึกว่ากูเข้ามาบาดูเล่นเนี่ยจ้วยจริงๆก็บ่ล่ะเนาะบาดูน่ะตุ้มเนี่ยงาก้องเนี่ยสุดแล้วไอ้อย่างเนี่ยแดนๆๆยกล่ะจะกูเนี่ยอาตาเชิญเลิกกูไปว่าแหละตั้งล่ะจะมีนี่นี่ผิดแต่ไอ้อย่างตะกูเปล่าเนาะมีนี่นี่ส่วนน่ะมีตะมีบลาไปช้อตะตุ้มเนี่ยเปล่าว่าแหละตุ้มแท้น่ะงาเนี่ยช้อเลย
อ่ะเสียก็รู้ติอ่ะเสียไม่เล่นเนี่ยหมดเว้ยนะจริงๆเนาะดิอาเล่ตูเว้ยเนาะแล้วก็เช่นน่ะอะตุมึงเลยเสียอย่าจ้าเนี่ยดีใต้แม้บ่เนาะกูอ่ะรู้ติยอดๆน่ะตุยตาได้คําน่ะไม่เป็นไรล่ะลุงเนี่ยบ่สู้บ่นั่งเป็นไรล่ะกูอ้าตาได้บ่อ๋อมาติป้ายมาแล้วตุ๊ตันๆนี่ตานี่เลยสรุปอย่างนี้บ่เลยอะล่ะนี่กูกดไปมาจนเราไม่เป็นสรุปทีนี้เราดียิชูคริสต์ตัวคริสต์มาสบ่เนาะจนเราอธิษฐานตัวเกณฑ์นี้เฉยๆว่า
ဖျားရဲ့မဆချင်းဖျားရဲ့ကြီးစိုးတော်ကြီးမားခြင်းဒီလိုခံစားရမှာဘာလို့လဲဆိုလို့ရှိရင်ကိုကကောင်းချက်တွေကိုရဲ့အာသာချက်တွေကိုလည်းရှိတမ်းတည်နေတယ်လို့ဆိုလို့ရှိရင်ဘယ်တော့မှကျွန်တော်တို့ဖျားရဲ့ကြီးမားခြင်းကိုခံစားမှာပဲမရှိဘို့လို့ကတော့တကယ်အသက်တာမှာပြောစရာဘူးမရှိဘူးတို့မှာပြောမှာဆိုလို့ရှိရင်သူကပြောတာငါကဲ့သို့လောက်ပါအင်မီတိတ်နေပေါ့နော်ငါ့ကိုနေစားမှာဆိုပြောရဲ့တဲ့ပုဂ္
ra ba bo ma yesu khri ha le ati shi do thuru ke tin chin kan la le hallelujah amen yo chin na yesu khri do ati ji song pi da shin paul lu ko le ti ye chano lu le phaya ti da chit de a na blo wa myo sa kaung na phaya ga chano lu ti de su de ya lo chano ti la le khan mo myo la mo myo da bo chano du de ma le ti da de ma yan mo myo da chano ko lo tu ti ye ma ti lo no khana de lo mo myo da bo chano ko tu ဒါဟောပဲရှိနေတယ်မြန်မာနိုင်ငံလေပဲရှိသေးတယ်။ဟောသူ့အမျိုးသမီးဆံမရတဲ့ကျွန်တော်အရင်ရင်းနေတယ်။ပြောတာဘောကိုလိုတဲ့ခါပြောတိုင်ပြောလို့ဘောတော့တိုင်ပြလို့ရတယ်။တန်နိုင်ငံအကြည့်ကဲလို့ဟုတ်ပြီစစ်ကြောလာတခုလုံးဖန်ဆင်းတဲ့ဘုရားသခင်ကျွန်တော်တို့အသိရှိတဲ့လူတွေကိုသိယုံတာမကကယ်တင်ဖို့လာတယ်ဆိုတာဘယ်လောက်ကျွန်တော်ကြီးစိုးတော့ခံစားတယ်။ဟာလေလုယာ။ဆိုတော့ရှင်ဘောလိုအဲ့
ဘုရားရှင်ကိုဝိညာဉ်တော်ဖျားမှတ်စာခြင်းလိုပါလေဟုတ်ပြီဘာကြောင့်ခရစ်တော်ကြောင့်လဲဆိုလို့ရှိရင်နံပါတ်1ကတော့အသိရှိတယ်လို့ကယ်တင်လို့ဖြစ်တယ်ဒီနေ့ခုကပြုတ်မရှိဘူးလို့ခံယူတဲ့လူတွေဝိညာဉ်တော်ဖျားမှတ်စာခြင်းဝိညာဉ်တော်ဖျားပြခြင်းလိုပါလေကျွန်တော်15နှစ်အရွယ်ရောက်တဲ့အခါဘုရားကိုကျွန်တော်တတိပေးတာ
ဘုရားသခင်ကကျွန်တော်ဘလော့ကမှာဗီဒီယိုမကြည့်ဘူးတော့တိတ်တယ်။ဒါဘယ်သူမှမသိဘူးနော်။ကျွန်တော်ယောက်မှာကျတဲ့ဗီဒီယိုမရှိရလေဗီဒီယိုမှာကြည့်ရဆိုငါးချက်ပေးရတယ်။အဲ့ငါးချက်ရဖို့တော့မှမိပါလိမ့်မယ်လေပြောရတယ်။နောက်စားပြီးပတ်စံလေးဆိုရတယ်။ဆိုတော့အဲ့လိုဂတိပေးပြီးမကြောက်ဘူး။နှစ်ပတ်လောက်မှကျွန်တော်တကယ်ချင်းနဲ့ဟေးမတို့ဗီဒီယိုကြည့်ရအောင်အမှဘာလဲ။တတ်တဲ့ကတတ်တဲ့ကပါလေအေးဇက်ကတော့ရန်ကောင်းတယ်ဘာလို့တရော်လုံးလဲကြည့်တယ်ဆိုတော့ကိုကကြည့်နေတာပေါ့ဒါပေမဲ့ခုနကဖျားနေပေးရတဲ့ဂတိမရှိဘူးလားရှိတဲ့ခါကျတော့အော်ငါမကြည့်ဘူးအဲကိုကဖျားเจ้าမှာဆွတ်တော့မယ်ပေါ့အဲတကယ်အနေတကယ်မကြည့်ဘူးလားမကြည့်ဘူးလားကိုကဖျားเจ้าမှာနေလိုက်တယ်ဒါပေမဲ့တို့တော့သွားပြီတို့တော့ပြေပွဲရှင်းနဲ့သွားကြဒါပေမဲ့ဖျားเจ้าနဲ့မှာဆွတ်တော့မထိုင်နေတာစိတ်ကပဲရောက်နေတယ်စိတ်ကပဲရောက်နေတယ်เออวิลียมแม่มาเว้ยเนาะตั้วแล้วโหลดไม่ดีกว่าတော့ပါလေသူတို့တဲ့အရင်ရောက်နေစိတ်ပါလေအဲ့လိုရောဘာတွေဖြစ်နေဘူးလဲဘောနော်ဇက်ကဘလို့ရပါလေအစတည်းပေါ်စာလည်းကြည့်လိုက်လို့ရအရင်စိတ်ဝင်စားရပါလားဘယ်လိုလုပ်မလဲအဲ့နဲ့မနေနိုင်တော့အဲ့နဲ့ဘာလို့ဖြစ်ဖြစ်ဆိုတော့ပါလေအဲလက်လက်အလက်တက်တက်နေမသွားရဲဘူးပါလေအဲ့ဘေးကနေပြန်သွားမမိအောင်လေညာနည်းနည်းမောင်းလာအဲ့ဘေးကနေသွားအမြန်ပြေးပါပါလေဒီဒီကိုရောက်သွားရောက်သွားတဲ့ခါကျတော့အရှိမမထိုင်ရဲဘူးဒါနောက်နားလေးမှာတောက်နားလေးပါအော်မလည်းပြောလိုက်တာเนาะကြည့်တယ်ကြည့်တယ်ကြည့်တယ်ပြီးလဲပြီးရောပြန်လာတဲ့ခါကျတော့လုံးဝစိတ်မကောင်းဘူးဟောဆိုဘုရားဘုကုံပေးထားတဲ့ဂတိတင်းလေးတော့မှဒီချွတ်မှောက်ပြီဆိုလို့ဆိုတာတော်တော်အကြည့်ကြည့်ရတာအဲ့နဲ့ဘုရားကြောင့်ကိုချက်ချင်းလာတယ်အဲ့မှာကျွန်တော်တင်ငင်းချင်းနေတယ်အဲ့ဘုရားကြောင့်ကိုပြန်ဆုံကြမသိရင်ကွာပြီးတော့လုံးဝမကြည့်တဲ့ပုံစံမျိုးနဲ့အဲ့အဲ့နဲ့ဆွတ်တောင်းကြမယ်လို့ကျွန်တော်တို့ဆွတ်တောင်းဖို့ပေါ့နော်ကျွန်တော်ခေါ်တဲ့ခါလက်တွဲပြီးဆိုလို့ဆွတ်တောင်းအဲ့ချိန်မှာဖြစ်ပြတာကျွန်တော်ပြောပြတယ်နော်ဖျားတဲ့ကဝိညာဉ်တော့ကျွန်တော်အုံတော့အလင်းတိုင်းနဲ့ကျွန်တော်ပြစ်တာအလင်းတိုင်းနဲ့ပေါ်နေအလင်းတိုင်းနဲ့ပြစ်တဲ့အခါမှာဘုငငယ်တော့အပြစ်တော့အကုန်လုံးပြင်ပြရလုံးဝမစဉ်းစားမရတဲ့ဟုတ်ငငယ်တော့ကျွန်တော်အမေရဲ့ခေါင်းထဲမှာ50အဲ့တော့50အရင်ကံမှုရှိတယ်အဲ့50ကိုကျွန်တော်ယူပြီးတော့ကျွန်တော်အောင်တော့အိနောက်ပြီးမှလေအင်တာတက်တဲ့အိနောက်ပြီးမှအဝက်လမ်းနဲ့ဝလုံးမျိုးရှိတယ်အဲ့ဝလုံးနဲ့အပေါက်လေးရှိတယ်အဲ့50ကိုပါလေယူပြီးတော့အဲ့ဝလုံးအပေါက်လေးမှထည့်လိုက်ဒီ50ကိုချက်ချင်းသုံးလို့ရှိရင်တို့က50ပြောက်တဲ့ချိန်ပဲပါလေအခုတော့သုံးမဲ့လို့ရှိရင်ချက်ချင်းရေးမိမယ်ဆိုတာကွာပါလေအဲစဉ်းစားပြီးသားနော်ဘုရားတင်နာလည်းမသိပညာရရန်ရဆိုတော့အဲ့လိုဝလုံးထဲမှာထည့်ထားတယ်အဲနှစ်ပတ်လောက်ကြာတဲ့ခါကျအဲ50ပြောက်တဲ့ပိုင်းအခုကအားနဲ့လောဆုံးပြတော့ပါလေဘယ်တော့မှမသိတော့အဲ50တောင်းပဲမိသွားပြီအဲအဲ့ချိန်မှာကွာပါလေအဲပြန်လိုက်အဲပြန်လိုက်ပြတော့ပါလေဈေးဝယ်စားတာကောင်းမှကောင်းနော်ကိုယ်ကဒီတိုင်းဝယ်စားတဲ့ခူးမှစားတာလို့ခူးမှလုပ်တာပါလားအရတာကောင်းလိုက်တာဟောစတယ်ဒါပေမဲ့အဲ့ဒီညမှာဘုရားနဲ့ကျွန်တော်လည်းပဲဂတိပေးထားတယ်ဘုရားကလည်းကျွန်တော်ပေးဂတိပေးလိုက်ဗီဒီယိုမကြည့်တော့ဘူးဆိုပြီးမှပါเนาะကျွန်တော်တို့ရောင်မကြောက်ဗီဒီယိုကြည့်ရတာတိတ်ကြီးကြီးလိုခံတာလေဆိုတော့ဒါပေမဲ့ဝိညာဉ်တော်ကကျွန်တော်ပေါ့เนาะအလင်းတိုင်းတာကျွန်တော်အုံးတော့ပြစ်တဲ့ခါအဲ့ဒီအပြစ်တွေပါပြန်ပေါ်လာတယ်တော်တော်လုံးဝမစဉ်းစားမိနဲ့ရတာအကုန်လုံးဗီဒီယိုကြည့်လို့ပြန်နေရတာအပြစ်တွေတစ်ခုပဲတော့အမှားကြောင့်လို့ခံတာ။အော်ငါမှဒီလောက်အပြစ်များရတယ်လားဆိုတော့မျက်ကြီးတော့မျက်ကြီးအလွှဲကြအဲ့ဒီများ။မုံတယ်။ဘုရားရှင်ကတော့ဒုထောက်တယ်။ကျွန်တော်ဘေးနာတငယ်ချင်းတွေလည်းအားနာလို့မရတော့ရှက်လည်းမရှက်တော့။မုံကြီးမှချက်ချင်းအိမ်ကြိုင်မှအိမ်ကဆောင်းချုံမှမုံတယ်။စိတ်မုံတယ်။မနေ့တည်းသူတို့ကတော့သူတို့ဗီဒီယိုမခေါ်လို့ပဲပေါ့နော်။သူတို့ဟိုတော့ဟိုစိတ်ကောင်းမှမုံတယ်ထင်တာ။တကယ်တော့မဟုတ်ဘူး။ဒါပေမဲ့နောက်ပိုင်းကျတော့ဘုရားရှင်ကကျွန်တော်အဲ့လိုပေါ့နော်။တောင်းပန်လာတဲ့အခါမှာကျွန်တော်စိတ်ငြိမ်းလာတဲ့မှာအတိစရာရကိုအစ်ကိုလည်းမြင်လာတယ်ဘုရားတကယ်ရှိတယ်ဆိုတာသိလာတဲ့ခါမှာဘုရားကိုဘူးပြီးကြောက်ရွံ့လာတာဖြစ်တယ်ဘုရားကိုကြည်ရင်ရှိပါစေဒီနေ့ကျွန်တော်ခရစ်ယာန်တွေဘုရားကြောင့်နဲ့မှာပဲခရစ်ယာန်မဖြစ်နဲ့ရှုံးနေအစ်မလည်းခရစ်ယာန်ဖြစ်ဖို့လိုတယ်ဟာလေလုယာဘုရားနဲ့ကိုနဲ့ငကူကြားရဆက်ဆံရုံကျွန်တော်တို့တိချာလေး build up လုပ်လို့တိချာလေးကျွန်တော်တို့အာယုစိုက်ဖို့လိုတယ်မဟုတ်လို့ရှိရင်ကျွန်တော်တို့ကဒေးဆောင်ခရစ်ယာန်တွေများလားဒေးဆောင်ဟန်ဆောင်တဲ့လူများလားအကြအဖြစ်ရှိနေတဲ့ရှိတဲ့အတိုင်းကျွန်တော်ဝန်ခံဖို့လိုတယ်။ပြီးတော့ပါလေကျွန်တော်တို့ဘုရားနဲ့တွေ့လာတဲ့အခါမှာဟိုလူမျက်နှာကြည့်လို့မရဘူး။ဘုရားနဲ့ကိုယ်နဲ့ကြားတဲ့အဟောင်းတရားလေးကျွန်တော်အာရုံစိုက်ဖို့လို။ဆိုတော့ကျွန်တော်အဲ့နောက်ပိုင်းကျတော့ဘုရားကိုကြောက်ရွံ့လာတယ်။သူများမျက်နှာသူများစင်မျက်နှာရအောင်လည်းမလုပ်ချင်တော့ဘူး။တရုပ်ဆောင်တာရဟန်းဆောင်တာလည်းမလုပ်ချင်တော့ဘူး။ဘာလို့လဲဆိုလို့ရှိရင်ဘုရားကအတိတ်ရှိတဲ့လူကိုကယ်တင်ဖို့လောကကိုကြောက်လာတာဖြစ်တယ်။ဟာလေလုယာ။ကျွန်တော်တို့ဒီအကြောင်းကိုကြားတဲ့အခါမှာဒီအကြောင်းကိုကျွန်တော်ဒီစာကိုဖတ်တဲ့အခါဒီကျမ်းစာကိုဖတ်တဲ့အခါမှာဩဒါကျွန်တော်ကိုတည့်ရပြောတာလို့ဆိုမှကျွန်တော်ဝန်ခံတာဖြစ်တယ်။ဟောဒီဒုတိယပါလေသုသောသူတို့ကိုခေါ်ချင်တာပေါ့နော်သုသောသူခေါ်ချင်တာဟိုဖတ်ရအောင်မကိုခံရင်းနဲ့ပိုင်းနဲ့စခွန်
예수님이 자로 눈에 자마로 들어오니 세마고 아동시자 나로 들어오니 아동시자이 자마로 들어오고 남다도 거짓마 말하리고 수도 들어오고 거짓마 말하리 국민도 우리 야 드킹 안에 있는 거 그라비티 아시나 청반대로 김해로 들어가 바다이샤리 파르셰리 세노시리 빅만노마니 ပြအမှုတော်ဆောင်တယ်ပြောပြီမဲ့ဘုရားမသိတဲ့သူပဲဟုတ်တခင်တခင်တို့ခေါ်တဲ့သူတိုင်းကတောင်းနေနေမယ်မရောဘူးဘုရားပြောတာဒီမှာပါဇက်ကဒီပဲဘုရားပြောဖို့မဟုတ်ဘူးဘုရားခေါ်တယ်နောင်တနဲ့ဒီမှာလာဖို့ဖြစ်တယ်ဟာလေလုယာသုတော်သူတွေကိုခေါ်ဖို့ခရစ်တော်ကြွလာတာဖြစ်တယ်ဒါကြောင့်မလို့ယေရှုခရစ်တော်ရခဲစီရောက်လာတဲ့အခါမှာဟောလူရအာကျွန်တော်တို့ကထင်ကြီးတဲ့ယေရှုရတယ်ဟိုမှာလူမိုက်တွ
디그니 드루루 수레루 드루루 마제루 야드킨 치테스나 다 뜨게 드딩가 마 뜨게 드딩가 드루루 라마 수레루 짜이라 짜이 마 짜이 우 드루루 수레루 와 라마 수레루 짜이라 마 짜이 우 드루루 어티시에다 뜨시레루 짜이라 마 짜이 우 와 수니 나마 까오네 루레 짜이다 보 다만 비아르 드마 수레루 짜이다 피데 할렐루야 다만 정고 수지 모 짜이다 모 정로로 짓다 아라가 되게 드린 거 같아. 나도 그 예수 바자 로가 쫄아서 내가 또 말어. 여도 들으고 샤비어 이렇게 되고 나라 되게 전체리 걸어 시부가 19 부원이 돼서 밖에 가 뛰어래 봐요. 예수 바라네 이두리 아비아이다 지디네 아리아 예니디 게디나 무친 지수리 이모마 대야리 누다 이도 들으고 샤리 게디 아토마 จ่อดาตะดีรูปเยเกรูปเนาะเปี่ยวตอบ่เนาะเปี่ยวตอตูรูจ่อตูรูจ่อวิญญาณไปบ่เนาะจังคริยาเนี่ยมันน่ะเปี่ยวๆๆเนี่ยอเมริกันคริยาบ่ปกติเนี่ยมันคริยาจึกๆตู่ตอพยาธิคินเนี่ยก้องเนี่ยในภาษาเนี่ยมันบ่วนเนี่ยเนาะอะเราวนเนี่ยเสียก้องอะเราจังแล้วจังรู้ดิรู้อติ้นดอกผิดเตะสรว่าตะชาอย่าจ่อมอเมริกันคริยานี่ญาพี่รอ ก้องเนี่ยในภาษาเนี่ยมานามเสียไม่ป่าเลยเนี่ยจ้องก้องเนาะแล้วถ้าไอ้ลูกเปี่ยวนี่ได้ดูดิเราแชร์ได้มาสิมีตาสุได้มาสิอะไตม้วนได้มาสิได้ดูดิเราก็เปี่ยวตอดูโอเคดีป่วยอ่ะลาได้ยิชุคริสต์เจ้าของเราเปี่ยวดูแล้วก็ได้อะไรเงี้ยตําบลอะไรจะมาตะขอเปี่ยวดูดิดุติยะอัจฉริจ่อลาผู้เราสร้างนี่ได้เฉยมายิชุคริสต์ดุติยะอัจฉริเจ้าเราเนาะจ่อลาผู้เราสร้างนี่ได้เฉยมาปฐมอัจฉริจ่อลาได้อาจารย์น่ะเรามาไม่ติดได้ดูดิอัน
ชาบิโอเกณฑ์นี้ก็ขึ้นกับยอดละเนี่ยเจ้าโหเจ้าโหဖြစ်တယ်ဒါကရခိုင်စီမှာပြောရရင်ဖြစ်တယ်အဲ့ဒါကြောင့်ကအပြန်ရဲ့ဒါဖြစ်နေတဲ့အနေနဲ့ပြောချင်တာကယုံကြည်ခြင်းဘိုင်းမှာခရိယာဖြစ်ရတဲ့ပျောက်နေဘောနော်ခရစ်တော်နဲ့မတွေ့ဘဲနဲ့ခရိယာဖြစ်နေတဲ့ခရိယာနိုင်ဘောနော်ဆိုတော့အဲ့ဒီထဲမှာကျွန်တော်တို့ပြောက်တဲ့သူတွေကိုလည်းကယ်တင်ဖို့လာတယ်ဆိုတဲ့အကြောင်းကိုကြား
ကျွန်တော်တို့တခါလေးထင်တာကယေရှုနဲ့တင်းရတော်ရဲ့ဆန့်ကျင်ဘက်လို့ပြောတာမဟုတ်ဘူးကျွန်တော်တို့ကိုယ်စားယေရှုခရစ်တော်ကပြည့်စုံစေတာဖြစ်တယ်ဖခင်ဟောပြည့်စုံစေတာအာသာတိချမ်းများကိုပြည့်စုံစေခြင်းအာသာတိကိုပြည့်စုံစေခြင်းအာသာတိမဟုတ်ပြည့်စုံစေခြင်းအာသာတိယေရှုခရစ်တော်ကျွန်တော်တို့ကိုယ်စားကျွန်တော်တို့ကမပြည့်စုံနိုင်ဘူးကျွန်တော်တို့မနေ့ကအပြစ်အကြောင်းကိုပြောရတဲ့အခါမှာအများကြီးပဲ ဒါပေမဲ့အဲ့ဒီမှာတင်းကျပ်တော်စေပါအကြောင်းပြောတဲ့အခါဘူးရှင်းသွားတယ်ကျွန်တော်မလိုက်နိုင်ဘူးဆိုရှင်သွားတယ်ဥပမာပြောလို့ပြောတာရှိတဲ့အရာတခုရှိတယ်ကျွန်တော်တို့ငယ်တော့ဆိုထုတ်စီးတို့ကစားဖို့နော်ဆိုတော့ရွာစကားတဲ့တဲတော့ဆိုတော့အဲ့ဒါပါလေထုတ်စီးတို့ကစားကစားဖို့လားထုတ်စီးတို့ကစားဖို့ပါဗောရံငါးတွေမှာမဟုတ်တာနော်ကျွန်တော်တင်းမှာတို့ရှင်ပါလေထုတ်စီးတို့ရတော့ပါလေကစားမှာပါဗျာအာလာ
그 사람이 들으신가? 회만 나요. 나머 세역 시대 들으신. 그런데 회만 세역. 사업이 있지만 내가 강성에 오면 말해. 강성에 내 친구가 말해. 내가 아니 말해. 사업이 누구야? 그럼 사업이 내 카마. 디베가 뭐 하나? 디베 양들이 양이 뭐로? 대체 회가 누구 말해? 티라이는 어떻게 하래?
ตะกองนองน่ะตะพั่วลงน่ะเนาะตะพั่วลงมาแล้วที่ละบะเนี่ยแหละเตียวเตียวแหละแต่ตีทอดอ่ะตะพั่วลงถ้างามาปี้อ่ะที่โหลนี่เปล่าเลยอ่ะนะไม่อ่ะไม่อ่ะตื้อละพั่วแท้เตียวที่ไหนล่ะเนี่ยตะพั่วตีไอ้ดิโหลเว้ยตื้อละพั่วแท้เตียวกับกูพั่วละพี่บีเปลี่ยนแล้วเปลี่ยนน่ะนี่คือจริงมาแล้วကျင်းနေတော့ပါလားပြီးစားလို့ရလားအငါလည်းငါကုရန်ပြီးမောပြီးပါခင်ဗျာသူကအယူဖြစ်တော့အမလုံတော့လေဒါမဲ့ပြီးသွားတဲ့လူကအောင်းမြင်လာပြီဆိုလို့ရှိရင်ကျွန်တော်ဘာလုပ်ပဲလို့လဲဟာအောင်းမြင်ပြီဆိုအောင်းပွဲခံပြီဆိုတော့ဟိုပါပါလေအိယံတို့ဘာကျွန်တော်တို့ပါလေခနဲ့ကပြောလို့ရတယ်အေးခနဲ့ပြောလို့ရတယ်ပါလေပြောလို့ရတယ်ငါဘာလုပ်ပဲတော့မဟုတ်ဘူးနော်ဆိုပြောချင်တာကယေရှုခရစ်တော်ကဒီဘယ်နည်းကြရအနာဂတိကျမ်းတော်ကကျွန်တော်တို့မလိုက်နိုင်ကြအာသင်ကအာသင်ကစာရယအထီကိုခံတယ်ရှုံးသွားတယ်ရှုံးသွားတဲ့အခါကျွန်တော်တို့အလိုလိုမွေးလာတယ်တဲ့ဘာဖြစ်သွားလဲရှုံးသွားမှာဖြစ်သွားဒါပေမဲ့ဒီခရစ်တော်နဲ့ကျွန်တော်တို့တွေ့လာတယ်ခရစ်တော်ကပြည့်ပြည့်ကျမ်းအနာဂတိကျမ်းအကုန်လုံးပါလေလိုက်နိုင်ပြီးဆုံးရှိတဲ့အတွက်အခုကျွန်တော်ခရစ်တော်ရတဲ့လူကပါဒီဘာဖြစ်သွားလဲပြီးဆုံးသွားတော့ online လို့ဖြစ်တယ်ဟာလေလုယာအာမင်ကျောင်းလက်ခံကြည့်ကြည့်အာကျွန်တော်အောင်မြင်ဖြစ်တယ်ခရစ်တော်ရဲ့အောင်မြင်ချက်ကျွန်တော်အောင်မြင်တယ်ကျွန်တော်ကငါလည်းပြီးအောင်မှာငါလည်းသင်ကလိုက်တော့မှာအမအကျိုးမရှိတော့ဆိုတော့အဲ့ဒါကိုကျွန်တော်နားလည်ဘူးလို့ခရစ်တော်ကျွန်တော်ကြွလာခြင်းကကျွန်တော်တို့မလိုက်နိုင်နဲ့မပြီးဆုံးစီနိုင်နဲ့ပင်ငိတိကျမ်းနဲ့အနာဂတိကျမ်းနဲ့အင်္ဂလိပ်စာမှာတော့ law and prophet လို့ခေါ်တယ်ဘောနော် law and prophet ဆိုတာဒီပင်ငိတိကျမ်းလို့ပြောတဲ့အခါမှာမောရှိဥပဒိတာတွေ prophet တွေပြောတဲ့အရာလိုက်နိုင်တယ်အကုန်လုံးကိုခရစ်တော်မှာဖြစ်တယ်ဒါလည်းကျွန်တော်တည်ငောင်းဖြစ်တယ်နောက်တစ်ခုကလူသားတွေကိုချစ်တဲ့ဘုရားသခင်ရှိကြောင်းသိစေဖို့ဩဒီစကားလေးကြားရတယ်နော်အရင်စိတ်ကမှယဉ်ကျေးကြောင်းတယ်နော်ကျွန်တော်ကတခါလေးကိုချစ်တဲ့ယောက်ျားလေးကကိုချစ်တဲ့မိန်းကလေးကပြောမှယဉ်ကျေးစေယဉ်ကျေးချင်တာတကယ်တမ်းကျွန်တော်နော်ဒါပေမဲ့ဝိညာဉ်ရမှာအချိန်ယူပြီးတော့ဝိညာဉ်ရကိုဖျားနဲ့ဘဝလုံးနဲ့လို့တို့ကတော့ဒီစကားကိုကြားလိုက်မှပါလေအရင်ကမြင်ခုံရဒါပေမဲ့ကျွန်တော်ကဖျားရဲ့ချစ်ချင်းကိုကြားကျွန်တော်ဘယ်လိုခံစားကြလဲဆိုတော့တိတ်မမြင်ခုံချင်းပါလေဘာဘာလို့လဲတိလားဘုရားအရင်ချင်းငါပြုလို့လို့များတော့လေငါမလွတ်လဲအလို့ခံတာမဟုတ်ဘူးကျွန်တော်ဘုရားရဲ့မေတ္တာကိုကျွန်တော်သိလာတဲ့ခါရင်ခုန်ရမယ့်ရာဖြစ်တယ်ဟာလေလုယာဆိုတော့အဲ့ဒါပါလေဆိုလို့ရှိရင်ကျွန်တော်ရှင်ယောဟန်ပေါ့နော်ယောဟန်တိယောဟန်ခန်းကြီးရဲ့ပိုင်ရံပစင်ဖတ်ရအောင်ငါတို့ဒီဘုရားသခင်ကိုချစ်ကြရင်မဆိုဘုရားသခင်ဒီငါတို့ကိုချစ်ရင်ငါတို့ရဲ့အပြစ်ချေစရာအကြောင်းဖြစ်စေခြင်းကဘာလို့ကိုစိတ်လွတ်တော်မူသောအရာတော့ဖျားကိုချစ်တယ်ဆိုတာအလကားပဲလိမ့်နေတာเนาะပြောချင်တာဒါပေမဲ့ပါလေဖျားကငါတို့ကိုချစ်တယ်ငါတို့အပြစ်ဖြေစရာအဖို့တို့ကတပွားတော့တားတော့ဘူးပြီလေစီလို့ပြန်လို့ပြောပြောချင်တယ်အဲ့ဒီမိတာကိုတိမတာနဲ့ကျွန်တော်တို့ဖျားကိုချစ်လို့ရတာဟုတ်လားလူရီကတော့လူအချင်းချင်းကတော့ကျွန်တော်တို့တဲတယ်ပြန်မတဲလို့ပါလေရှိတယ်ဘယ်ကူကြိုက်တဲ့ type ဆိုတာရှိတယ်เนาะအော်မင်းလေးဆိုဒီစပယ်နဲ့ထောင်လိုက်ရမှအဲ့လိုပဲကြိုက်တယ်စတယ်နည်းနည်းပေါ်ရီကောင်းမှဒီဆရာဒီလာလာပေါ်ရီကောင်းမှရက်ဆိုအဲ့လိုမျိုးကသူ့ဆန်နဲ့ဆန်နာရှိတယ်ပေါ့နော်ပြောအဲ့ဘက်မကြည့်လို့ရကြီးကြည့်တယ်စတဲ့ပြေဒါပေမဲ့ကျွန်တော်ကအရင်မှန်းအပြန်အောင်ကြည့်တယ်ဒါပေမဲ့ဘုရားကအဲ့လိုမကြည့်ဘူးကြာဒါပေမဲ့ကျွန်တော်ဘုရားကိုချစ်တယ်လို့ပြောတဲ့အခါမှာလေဘယ်ရမှာပြန်ချစ်ကြလို့ဆိုဘုရားရဲ့အချစ်ကြောင့်ကျွန်တော်ပြန်ချစ်နိုင်တာတွေ့တယ်ဟာလေလုယာဘုရားကကျွန်တော်ကအရင်ချစ်လို့ဖြစ်တယ်ဘာလို့မစ်စင်းနဲ့မမြင်ရတဲ့ဘုရားကိုချစ်နိုင်လို့ဆိုတာသူ့ရဲ့အချစ်ကအရင်မခံစားဘဲနဲ့ကျွန်တော်မချစ်နိုင်ချစ်လို့လည်းမရလူတွေကတော့နေရတဲ့အပေါ်မှာကျွန်တော်မျက်စိပေါ်မှာအတိပဲဖွင့်ဆိုတာအချစ်ကအတိပဲဖွင့်လူတယောက်အမျိုးတော်လို့လားဒါမှမဟုတ်ကိုနဲ့ကို့ကိုအများကြီးကူညီခဲ့လို့လားစတဲ့အမျိုးမျိုးရိစက်ပေးတယ်ဒါပေမဲ့ကျွန်တော်တို့ဘုရားကိုချစ်တယ်ဆိုတဲ့အရာပေါ်မှာဘုရားကကျွန်တော်တို့ကိုချစ်လို့ဖြစ်တယ်အဲ့လိုရအဲ့ဒီအချစ်ကဘယ်တော့မှမပြောင်းဘူးဘယ်တော့မှမပြောင်းဘူးအဲ့ဒါကိုတန်မြတ်စိတ်မရှိပါဘူးစာရန်ကသူ့ရဲ့ကြီးမားဆုံးလက်နက်ထက်တစ်ခုတည်းပါလဲဆိုလို့ရှိရင်တန်မြတ်စိတ်ကိုထည့်ပေးတာအကျန်းဆိုးတယ်တကယ်ကိုဆိုတာအဲ့တော့ပါဆိုလဲဆိုလို့ရှိရင်ဘုရားရဲ့မေတ္တာပေါ်မှာတန်တရားစိတ်ဝင်လာစေတဲ့အချိန်ကနေစလို့တော့ဆိုရတယ်။ဘောလီလိုပြောတဲ့အခါကျွန်တော်အဲ့လိုမျိုးတန်တရားစိတ်ကအချိန်ကာလတစ်ခုကိုကြော်ဖြတ်ခဲ့ဘူးလို့ပြောတာဖြစ်တယ်။ဘုရားရဲ့မေတ္တာပေါ်မှာဘုရားရဲ့ကျေးဇူးတော်ပေါ်မှာတန်တရားစိတ်ဝင်လာတဲ့အချိန်ဆိုတော့လုံးဝအသက်ရှင်လို့မရဘူး။ဒါပေမဲ့ဘုရားသခင်ရဲ့မေတ္တာကိုရှင်းရှင်းလင်းလင်းနဲ့လုံးဝသေချာလုံးဝရှင်းလင်းနားလည်တဲ့အခါမှာရမ်းပြဖို့ပေါ့။ဟာလေလုယာအဲ့တော့ဒီကနေ့တင်းရဲ့ကောင်းခြင်းမကောင်းခြင်းတင်းရဲ့ကြိုးစားခြင်းမကြိုးစားခြင်းခဏထားအောင်ဒါပေမဲ့ဘုရားသခင်ရဲ့တစ်ဖက်သက်ချစ်ချင်းမေတ္တာကိုတော့တန်ပြန်စိတ်မရှိဘဲနဲ့ကျွန်တော်တို့ထာဝရလုံလောက်တဲ့ချစ်ချင်းမေတ္တာချစ်ပြအကြောင်းကိုဒီကနေ့
လုံးလေးလာယုံကြည်လက်ခံတဲ့ကိုယ်ရဲ့အရတန်ဖြာကောင်းကြည့်ပြပါလေအဲ့မေတ္တာပုံမှာအချိန်ခံပြတက်ရှင်လာတဲ့ခါမှာလူလောကအတွက်လည်းကောင်းကျိုးတွေကျွန်တော်များလုံးမှာဖြစ်တယ်ကျွန်တော်တို့ကိုငုံနေတဲ့ကျွန်တော်တို့ရန်သူတွေတော့မှကျွန်တော်တို့ချစ်လာနိုင်မှာဖြစ်တယ်အာမင်အာမင်အဲ့ဒါကြောင့်ကျွန်တော်တို့ကိုဒီလောက်ချစ်တဲ့ဘုရားသခင်ရှိတယ်ဆိုတဲ့အကြောင်းကိုပြလာဖို့အတွက်သိစေဖို့အတွက်
ทุกอย่างในพุทธอายังไงแถมความจริงไปบ้างดิพอบีนั่นก็คือตัวอย่างนั่นก็คือว่าแล้วลูดาลูกูเกดิมูเกดิมาแท้ลูดาบอกกันลูกศิลป์นะศิลป์เราทำเลยอ่ะบีลูดาเนี่ยเกดิมูด้วยเนาะพยายามมาสกาวมาสกาวจะรอตุลีไม่ยอมชี้แจงดิทุกทุกอาทิตย์อัพเดตสิพอบีนั่นลูกูอัพเดตสิอัตโนมัติอาลาริมโฮโลบิตาลูกเกดิอัตโนมัติฮาเลลูยาเกดิมุลาราဖြစ်တယ်ဒါကြောင့်မလို့သူ့ကိုကယ်တင်ရှင်မရှိယလို့ခေါ်တယ်ဟိဘွေးမှာပေါ့နော်ဂရိတ်ဒီမှာရှိနေမရှိယလို့ခေါ်တယ်မရှိယကယ်တင်တော့အရှင်လို့ပြောထားတာဖြစ်ပါတယ်ဒါကြောင့်မလို့လူသားတွေကယ်တင်မှုဖြစ်တယ်ကယ်တင်ခြင်းနဲ့ပြည့်ပြည့်သွားပါပြီတူတော်ယုံကြည်ခြင်းနဲ့ကျွန်တော်လက်ခံပေးလိုက်ပါတယ်ဟောပြီကျွန်တော်မြင်နေတော့ပါနော်ဟောပြီคริสต์มาส VS ว่าติล่ะว่าแล้ว very well, very sweet นะ VS ราก็ versus ตัวเราขึ้นเลยว่าแล้วคริสต์มาส versus คริสต์เราลงบอกเลยสมมุติว่าบอกเพียงอะไรสมมุติคริสต์มาสไม่ถึงนี้แค่ไม่ถึงนี้ก็บอกแล้วเนาะแล้วก็อยู่ด้วยนะแล้วก็เนาะตัวตัวจริงนะคริสต์มาสโดยอย่างในคริสต์ไม่ถึงเนี่ยอาชีพของตัวนักเองก็จริงนะว่าจะเจอคริสต์มาสแล้วก็อย่างเงี้ยเกี่ยวอยู่มาคริสต์มาสแล้วก็อะไรคําว่าเจอเรามาปาร์ตี้อ่ะแหละติเป็นด้วยอ่ะเลยมีนี่ด้วยอ่ะมาคาวาเล่ด้วยอ่ะมาบงนี่ด้วยอ่ะเล็กสาวพุ่งไปกว่าล่ะอุปมาเซนเตอร์คลอกแล้วด้วยอ่ะผมว่าแล้วด้วยอ่ะสัตว์ที่เราอเปียนเส้นเนี่ยมากที่สุดแต่ว่าเราไม่เนี่ยตะกุกๆเนาะคริสต์มาสแล้วก็เลยไอ้มวยนี่ฉิงเราไม่มีตัดตาตลอดสู้เลยโอเคเนาะคริสต์มาสแล้วก็เลยเราบายมีแหละอเปียนเส้นอเปียนบันดาลอย่างนั้นแต่ว่าတကယ်စင်တာဖြစ်တဲ့တကယ်မွေးနေရှင်ဖြစ်တော်ကျွန်တော်မိနေတတ်တာအဲ့ဒါတော်ဆိုရခင်ရနေမှာလေပျော်မှုကိုပြင်ဆင်နေတဲ့ပြင်ဆင်နေဒါပေမဲ့ဖြစ်တော်မိကြံခဲ့ဟုတ်ပြီအဲ့ဒါခရစ်စမတ်နဲ့ဖြစ်တော်မတူတဲ့အကြောင်းတော့အနေနဲ့ကျွန်တော်ပြောပြနေတယ်ခရစ်စမတ်ကဖျားခရစ်စမတ်ကိုကျေးဇူးခြင်းနဲ့ဖြစ်တော်ကိုကျေးဇူးခြင်းမဟုတ်ရင်တင်းရဲ့ခရစ်စမတ်ဒီအတိတ်ပဲမရှိဒါပဲရှင်းသားရေคริสต์มาสนี่ก็จะเราจูซูในดิเซมเบอร์25ရက်ကိုจูซูနေပြီတော့တင်းအထက်ထဲမှာမွေးနေ့ရှင်ခရစ်တော်မှာจูซูနေတာအဲ့ဒီคริสต์มาสကပါလေအတိတ်ပဲမရှိဘူးဘွဲဘလောက်ပဲကြီးကြီးကြဲကြဲလုပ်လို့ဘွဲဘလောက်ပဲစီကားနေဖြစ်ပါစေလူပေါင်းဘလောက်ပဲများပါစေတချင်ဘလောက်ပဲကောင်းနေပါစေအပြည့်စင်ဘလောက်ပဲလောက်ပါနေပါစေအဲ့ဒီคริสต์มาสจูซูခြင်းကခရစ်တော်จูซูခြင်းမဟုတ်ရင်တော့အတိတ်ပဲမရှိဘူးလုံးဝအတိတ်ပဲမရှိဘူးဆိုတယ်အဲ့ဒါလို့ကျွန်တော်တတိထားဖို့ပြောချင်တာဖြစ်တယ်နောက်တစ်ခုဖျောက်လောကသားတွေအားလုံးအတွက်ခရစ်စမတ်ကြီးဒီမှာပြည့်တည့်နေမှာလောကလူသားတွေအားလုံးကိုကယ်တင်ဖို့အတွက်ခရစ်တော်ကြွလာခြင်းကပြည့်နေမှာမွေးဖွားတယ်ဆိုတော့ကျွန်တော်ကျမ်းစာမှာပြောထားတယ်။ဒါပေမဲ့သင်အတွက်ခရစ်စမတ်ကဘယ်နေရာမှာဖြစ်လဲ။ဟုတ်ပြီဖျောက်ယခင်ရဲ့ခရစ်စမတ်ကြီးယခင်ရဲ့ခရစ်စမတ်ကြီးဒီမှာယခင်ရဲ့ခရစ်စမတ်ကမှာကြီးမလဲ။ဘလူကြီးပါလေပြောကြည့်ရအောင်အားတိတိတာအဲယေရှုကြွားလာမယ်သူတို့သူစီလာမယ်ယေရီခေါမြို့ကိုလာမယ်ဆိုတော့တိတဲ့အခါမှာသူမလုပ်လဲတိပင်ပေါ်မှာတိပင်ကျူဆိုတာတွေ့တယ်ဟာလေလုယာဒီနေ့ခရစ်တော်ကျူဆိုရအောင်ခရစ်စမတ်ကိုမကျူဆိုပါနဲ့ခရစ်တော်ကျူဆိုရအောင်ဟာလေလုယာခရစ်တော်ကိုသင်ကျူဆိုပြီဆိုလို့ရှိရင်သင်ကိုယ်တိုင်မကောက်သင်မိသားစုကကောင်းချီးခံတော့မှာဖြစ်ပါတယ်ခရစ်တော်ကိုယ်တိုင်ကဒီတချင်းရှင်ဖြစ်တယ်ခရစ်တော်ကိုယ်တိုင်သင်ကိုသင်ရတိုင်မြင်မဲ့ဖြစ်တယ်ခရစ်တော်ကိုယ်တိုင်ကမွေးနေ့ရှင်ဖြစ်တဲ့အတွက်မွေးနေ့ရှင်ရှိခဲ့မြန်မာပြည်မွေးနေ့ပွဲရှိပါလို့ရတယ်။ဟာလေလုယ။ဒါကြောင့်မလို့ယခင်ကတော့သူတည့်ရဲ့ခရစ်စမတ်ကသူ့ပြည်မှာပြုသွားတယ်။ဘာသာအားရစရာကောင်းတယ်။ခရစ်စမတ်တည့်ပင်လား။ဟောဘူး။ဒီလိုမျိုးအလားပါကြီးလောက်လား။မလုပ်ဘူး။သူ့အချိန်ရဲ့သူပေါ့နော်။ခရစ်တော်ကြောလာမဲ့အချိန်ကိုကြိုဆိုသွားတယ်။နောက်တစ်ခုခရစ်တော်နဲ့ဖျက်ရ
လူရဲ့ခစ်စမတ်ဒီတော့လေဂိုင်းပေါ်မှာနော်နှစ်ယောက်ရှိတယ်လေညာဘက်လက်ယုံနဲ့ဘယ်ဘက်လက်ယုံပေါ့ဆိုတော့ညာဘက်လက်နဲ့ဘယ်ဘက်လက်ဆိုဘယ်တယောက်လဲအမေရပေါ့ညာပေါ့နော်ဒါတော့ကျွန်တော်ညငယ်တော့ဆိုလို့ရှိရင်အဲ့ဒီမင်းအောင်ကျောင်းဆိုနာမည်အရင်ကြီးတယ်ကျွန်တော်ကျက်တာထဲမှာရှိတယ်ထင်တာကျက်တာထဲမှာမရှိဘူးဒါပေမဲ့သူတို့ညောက်ဆိုဘယ်လိုခေါ်လဲဆိုရင်တစ်တာနဲ့ပါလေဒုမဆိုညာဘက်ကလူရဲ့နာမည်ပါလေတစ်တာဟောတစ်တာတော့မပြောတာပေါ့နော်တစ်တာအဲ့ဘယ်ဘယ်ဘက်ကလိုရနာမည်ကြတော့ဒီမှာပေါ့နော်အဲ့လိုနာမည်ပေးထားတယ်အဲ့ဒါတချို့ကမကြားဖို့ကြောင့်ပြောပြတယ်အဲ့တိတာဆိုတဲ့ညာဘက်လင်းဝါလူတယောက်ကသူငငယ်တော့ကသူယူရလူဖြစ်တဲ့သူကဒီဂျေရုဆလင်မြို့မှာသူကြောင်းတက်ရတယ်ကျန်တာကျန်တာကတင်ရတယ်အဲ့မှာသူတိသွားတယ်တပိကျလို့ရှိရင်ယူရရှင်ဘင်းမွေးဖွားလာမယ်ဆိုတော့သူကြားတဲ့ခါမှာသူအယားအဲ့တော့တွေ့ချင်တယ်ဒီဘင်းကတွေ့ချင်တယ်ဒီမြို့ကဖူးနော်ချင်တယ်ဒီမြို့ကပေါ့နော်အမြန်မွေးဖွားစင်တယ်အဲ့စိတ်ရှိတယ်ဂျူးဆိုးနေတာပေါ့အဲ့မှာသူအသက်ကြီးလာတဲ့ခါကျတော့သူကလည်းနာဇရက်မြို့မှာနေတယ်။အဲ့ဒီဘုရားဂျေရုရှလင်မြို့လာတယ်။အဲ့ဒါတည်းကျတော့သူဇေယောင်းတာပေါ့။နောက်နေ့ဇေယောင်းလို့ပြန်လာလို့ရှိရင်သူကမိကလေးတကောင်ရှိတယ်။အဲ့ဒါနဲ့သူအမိဝတယ်သူကြွရတယ်။ဒါပေမဲ့တည်းကသူအကောင်ထားတယ်ပေါ့နော်။အကောင်လည်းထားတယ်တကယ်လည်းတန်ပါ။တည်းကျတော့အဲ့ခေတ်တုန်းကယောမအလေးအုပ်ဆိုးတဲ့ကာလဆိုတော့ယောမအရက်မွန်းတဲ့ယောမစစ်တပ်ကနာမည်ရနေပြီးသူ့ကိုတောတွေ့တယ်။အဲ့မှာရက်တယ်။အဲ့တော့ဆိုရင်ရက်ဆိုရင်ရက်ရတယ်အခွင့်အောင်ဖိုင်နဲ့ပေးရတယ်။ချက်ကလေးလုံးလို့ရတယ်။လုံးမချစ်တာလေအခွင့်ရရှိတယ်။အဲ့နဲ့အဲ့ဒီတိတာပြက်တယ်ပြက်မှာ။နင်းရဲ့နင်းကငါ့ကိုပေးရတယ်။တော်တော့အဲ့ဒီမြို့ထားခဲ့တယ်။ဟုတ်ဒါတော့ပြောလို့မရဘူး။တခြားရှိတဲ့ပတ်စံပေးမယ်။အင်ဂျီပေးမယ်။ဒီမိကလေးမလုပ်ပါနဲ့။ဒါကျွန်တော်မိသားစုစာဝတ်နေရတယ်မှာပါလေ။ဒါဝတ်ပြီးပြောရမယ်။ဟဲ့မရဘူး။ငါရုံးမချစ်တာဒီမကြည့်ဘူးလား။အဲ့ဒါနဲ့ပါလေ။တောင်းမှရင်မရတောင်းမှလည်းတောင်းမှလည်းနောက်ဆုံးရတော့ဘာဖြစ်သွားလဲဆိုတော့သူလည်းပောက်ကွဲလာတဲ့ခါကျတော့အဲ့ကြောင့်မှစစ်တာပါလေသူချင်းနေပြောပါလေကင်ပြောပါလေပြစ်ပောက်လိုက်တာတည်သွားတော့ဘယ်တော့တန်လဲဆိုလို့အဲ့ကြောင့်မှစစ်တာတယောက်တည်ပြီဆိုလို့ဆိုတော့နိုင်ငံတော်ဘုံကနေအတူတူပြောဆိုတော့သူအများကြောက်လိုက်မဲ့ကိန်းပြန်တယ်အိမ်ရောက်တဲ့ခါသူ့အဖေကိုကြောက်ပြတော့သူ့အဖေမြန်တယ်ပါလေမတတ်နိုင်တော့အဲ့နဲ့သူ့ကိုစားစရာကြုံမှုလေးပါရည်ဒီဒီပါထဲမှာထွက်ပြီးတော့ဆိုတော့အဲ့ဒီကလေးနဲ့တော့ထွက်ပြီးသွားတယ်အဲ့ဒီဘရောဘလင်တောင်ပေါ်ရောက်သွားတယ်။ဘရောနိုင်ငံတော်လည်းရောမစစ်တပ်တွေတတ်တယ်လို့ဆိုတာသူတို့အင်းနေတဲ့ခါကျတော့ရှာတယ်။အဲ့မှာရှာနေတာပေါ့နော်။အဲ့ဒါနဲ့ပဲသူ့မှာစားစရာမရှိနိုင်ငံတော်ဘုံမှာနဲ့လို့ဘုံကဖြစ်တဲ့ခါကျဘသူ့ဘုံမှာသူတွေးလို့မရတော့မတွေ့သေးတော့။အဲ့တော့တောက်စရာရေးရလဲကုန်စားစရာဘုံကလည်းကုန်သွားပြီ။အရင်အပိုက်ဆိုင်မှာနောက်ဆုံးသူ့မိကလေးလည်းထွက်ပြီးကုန်သူအဲ့တောင်ပေါ်မှာတည်ဖို့ချင်းနေတယ်ရှင်။ဒီမှာအဲ့အဖွဲ့ဓမြတစ်ဖွဲ့ရောက်လာရောက်လာပြီးတော့အဲ့လူကိုနိုးတာပေါ့။ဟောသူတက်ရှင်ပြီးတယ်ဆိုတာအရင်လေးတိုက်တိုက်ဟာသူနိုးလာလိုက်တာ။ဟေးငါတို့ဖွဲ့မပါမလား။ဒုံမောညနေနေဒီမှာတိတ်ပါပဲပေါ့အဲ့လို။သူကအရင်အဟိုငယ်ငယ်တုန်းက Sunday School လက်တက်တယ်မကောင်းတာလည်းမလုပ်ချင်ဘူး။ဓမြလည်းမဖြစ်ချင်ဘူး။မကောင်းမှလည်းသူတည်တယ်။ဒါပေမဲ့သူကဒီဓမြအဖွဲ့နဲ့ဘာလဲမပေါင်းရင်တည်သွားနိုင်တယ်။ပေါင်းပြန်တော့လည်းမကောင်းတဲ့အရာဖြစ်သွားပါတော့။ကြောက်မကြိုက်ဘူးသူအဲ့ဒါဘာဖြစ်လဲနောက်ဆုံးကြတော့လည်းသူမတက်နိုင်လို့ဆိုတာသူတို့နဲ့ပေါင်းတာပေါ့နော်အဲ့ဒါနဲ့ခရစ်တော်ဝင်ပါပြီညကောင်းကင်တမန်ကယောသပ်ကိုအိမ်မက်တန်ပေါ်ပြရတယ်ဟေးဟဲ့လို့မင်းညလို့ဒုက္ခပြေတော့မယ်ဘယ်လိုထွက်ပြေးခိုင်းလဲအီဂျစ်ပြည်ကိုထွက်ပြေးပေါ့နော်အီဂျစ်ပြည်ကိုထွက်ပြေးခိုင်းတဲ့ခါမှာသူတို့အဲ့ဓမြရဲ့လက်ပါလဲသူတို့ကအဖွဲ့လိုက်ရှိတယ်ဘယ်နဲ့မြောက်ပေါင်းပြီးမှဘယ်လမ်းဘယ်လမ်းဆိုမှလို့ခွဲကြတယ်သူတို့ရတဲ့လူလူရတဲ့ပတ်စံတွေစားကြတယ်ကိုပြန်ဆွတ်မှခွဲဝေကြ။အဲ့ဒါဒီမာရိနဲ့ယောသပ်နဲ့ကလေးလေးပေါ့နော်ယေရှုနဲ့သူတို့ထပ်ပြီးနေအဲ့ညအဲ့လမ်းပေါ်မှာအီဂျစ်ပြည်ကိုသွားတဲ့လမ်းပေါ်ကိုပြည်သူတွေသွားဆုံးခဲ့။အဲတင်တာနဲ့မကတခွဲခဲ့။ဆိုအဲ့မှာသွားဆုံးတဲ့အခါကျတော့ကဲဒီလိုနောက်တွေ့ပြီဆိုတော့အဲ့ဖမ်းလိုက်တယ်။ပစ္စည်းတွေ checking လုပ်တဲ့အခါမှာပေါ့သွားတွေ့တယ်။အေးပညာရှိတွေပေးတယ်ပါလေ။လောလာမူရာလာလာလက်ဆောင်၃မျိုးလက်ဆောင်၃မျိုးကျွန်တော်တွေ့တဲ့အခါမှာဝတ်တာတော့ဒီလိုပစ္စည်းဆိုတာပါလေတာမန်လိုလိုမရှိဘူးအဲ့တော့ဟိုကဒုမတ်ကအရင်ပျော်တယ်အာငါတို့ဒီနေ့တော့တကယ်ပေါ့နော်ထီပေါက်ပြီပေါ့ဒါပေမဲ့တိတာအဲ့မှာမသွားတတိယလေဆိုလို့ရှိရင်အဲ့မှာပေါ့နော်အချို့ပြောတာကျွန်တော်ကြားဖို့ရယ်သူကကလေးလေးကိုတွေ့တယ်အဲ့မာရီကပြောတယ်ဒိန်ဒီပစ္စည်းရတယ်ငါတို့ကမဟုတ်ဘူးဒီကလေးလေးဟာတဲ့သူဒီသူမျိုးရောလို့ပြောတယ်အဲ့ဒါသူကလေးလေးကိုကြည့်တဲ့အခါမှာအဲ့ကလေးလေးရဲ့ဟိုအရေးမှားတယ်ဘာဖြစ်လဲကားတိုင်းပုံလေးတွေ့တယ်
ไอ้ถ้าตูตีตัวได้ตีตัวได้คาเดียวตูเนี่ยตรงอ่ะตีเยอะได้อย่างเนาะอ่ะตูตะคู่ก็พอตูตีลาได้คํามากระเลิกก็ตูฉีกขึ้นตองเลยเนี่ยบาริก็แล้วตูไอ้กระเลิกฉีกได้คําตูตุสิงห์เนี่ยตัวเลยเนาะทะคินกูรอตะนี้จ้ะดิตะเนาะไม่มาเนี่ยก็เปล่าอันนั้นกระเลิกเปลี่ยนไปเลยอันนั้นโหธรรมะก็แล้วเพียงว่าอ่ะปิสิยาเลยพอแล้วแม้ดิติตาบาเลยမရဘူးငါတို့ဒီပစ္စည်းကိုမယူရဘူးပေါ့နော်ဒီကလေးကလည်းမယူပါအဲ့နဲ့သူတို့ညောင်ရဖြစ်အဲ့ဒါတိတာဘူတန်မာတဲ့ခါကျတော့ပါအဲ့နဲ့အဲ့နဲ့ပစ္စည်းကိုပြန်ထားတယ်ဒါပေမဲ့သူတို့ပင်မပြန်ဆုံးလဲဆိုလို့ရှိရင်ခရစ်တော်နဲ့အဲ့လိုပင်မပြန်ဆုံးလဲခါလာလောကိုင်းနောက်ဆုံးတော့အချိန်မှပြန်ဆုံးပြန်ဆုံးတဲ့ခါမှာအဲ့ဘေးကလူလာပါပြောတယ်ဒီဘက်ကလည်းပါလဲအဲ့ခရစ်တော်ပေါ့နော်သင်ရပါလဲယူရရှင်ဘင်းတကယ်ဖျားဖြစ်တယ်ဆိုရင်ကိုယ့်ကိုယ်ကိုကယ်တင်ငါတို့လဲကဲပါလားဆိုမှာကဲရဲ့ပြန်ပြောတယ်ဒါပေမဲ့ဒီလိုကတော့ဘာပြောလဲဟေးငါတကယ်အဲ့လိုမပြောရဘူးငါတို့ကငါတို့အဖြစ်ချက်ခံရတာသူကတော့ဗါလဲအဖြစ်မရှိဘဲနဲ့ခံရတာအဲ့လိုပြောတဲ့အခါယေရှုခရစ်တော်ကပြောတယ်တင်အားပေါ့နော်ဒီနေ့ငါနဲ့သူဘာလို့တော့မှာတွေ့နေတွေ့နေတယ်အဲ့လိုပြောတာပေါ့နော်ဆိုတော့ဒီခရစ်တော်ရဲ့နဘေးမှာရှိတဲ့လူကသူ့ရဲ့ခရစ်စမတ်ကဘယ်မှာရှိပါလဲကားတိုင်းပေါ့နော်ဆိုတော့အဲ့ဒါအရေးကြီးတယ်ဟုတ်ပြီနောက်တရားဘယ်သူလဲဒါတော့ဆုံးပါတော့ရှမာရိမိမရဲ့ခရစ်စမတ်ကဒီမှာလဲယေရှုရှင်ရဲ့နာမှာသူ့မှာယောက်ျား9ယောက်ရှိတယ်နော်ဒါတော့မှခုပေါင်းခဲ့ပြတ်မပါသေးဘူးတော့9ယောက်စဉ်းစားကြည့်ဒါမဲ့ဘောတော့သူတို့အစ်အများကြီးရှိတယ်သူများကြီးဒီခပ်ဖို့လာတဲ့သူမလာရဘူးအဲ့တော့သူများမရှိတဲ့ချိန်မိခင်ကြောင်မှမိမှာကဒါပေမဲ့ယေရှုအဲ့ဒါသိတဲ့အတွက်အဲ့ချိန်မှာယေရှုလည်းယူနေမှာဆိုတော့သူတို့ပြောတဲ့စကားတော့သူတို့မပြောတော့ဘူးဒါပေမဲ့ဒီစာလေးတွေတော့ဖတ်ရအောင်ဘုရားသခင်ကြီးဘုရားသခင်ကြီးနာဝိညာဉ်ဖြစ်တော်မူသည်ဘုရားသခင်ကိုကိုးကွယ်တော်သူတို့သည်နာဝိညာဉ်နဲ့တော်သစ္စာနဲ့တော်ကိုးကွယ်ရမည်ဟုမိန့်တော်မူ၏မိမှာကလည်းမရှိချော်တော်လိုမျိုးဟုအချက်တော်သိပါ၏လောကဘုရားကကျွန်တော်တို့အားလုံးသို့ပေါ်ပြတော်မူ၏။ဘုရားရှင်မေရှိယအနန္တခရစ်တော်ဟုဆိုသည်။ယေရှုကလည်းသင်၏စကားပြောသောမာရိမေရှိယဖြစ်သည်ဟုမိန့်တော်မူ၏။ဩရှင်မာရိအမေသမီးကယေရှုခရစ်တော်မေရှိယကယ်တင်ရှိဖြစ်တယ်ဆိုတာသိလား။မသိဘူး။ညော်နေတော့မဲ့သူရှိမှရောက်နေယေရှုကကယ်တင်ရှိဖြစ်တယ်ဆိုတာမသိဘဲနဲ့သူကြားခဲ့ဖို့တဲ့ဘာတနေ့ကြလို့ရှိရင်ကယ်တင်ရှင်မွေးဖွားလာမယ်ဆိုတဲ့အကြောင်းအရာကိုပဲယေရှုကပြောတယ်။ဒါပေမဲ့ယေရှုကပြောတယ်။အခုနင်းတဲ့စကားပြောနေတာကဘာလဲ။အဲဒီမဲရှာပဲလို့ပြောတယ်။ဟာလေလုယ။အဲဆိုယေရှုကိုတွေးလိုက်တဲ့နေရာကအဲ့ဒါခရစ်စမတ်ပဲ။ယေရှုနဲ့တွေးလိုက်တဲ့အချိန်ကအဲ့ဒါခရစ်စမတ်အချိန်ဖြစ်တယ်။ဟာလေလုယ။အဲ့တော့သင်ရဲ့စစ်မှန်တဲ့ခရစ်စမတ်ကဘယ်အချိန်လဲ။ဒီမှာလဲ။ဒါကျွန်တော်ရဲ့နောက်ဆုံးမိကုံဖြစ်တယ်။ဒီအစီအမံနဲ့ခရစ်စမတ်လေးဘယ်မှာလဲဘယ်ချိန်လဲကဲရှင်ဘောလုံးတော့ဒါမတ်စကလမ်းပေါ်မှာသူခရစ်စမတ်ကျင်းပပြီးရခဲအခုကံတော့တဲ့အသိရှိတဲ့လူတယောက်တိပိပေါ်မှာခရစ်စမတ်ကျင်းပနေပြီကဲဟုတ်ပြီလူစုတမြကားတိုင်းပေါ်မှာခရစ်တော်ဘေးနားမှာခရစ်စမတ်ပွဲကျင်းပနေပြီဒီကနေ့ဆမာရိအမျိုးသမီးလည်းယေရုရှလမ်မှာကျင်းပနေပြီကျွန်တော်တို့ရောတေယောတင်းရဲ့စစ်မှန်တဲ့ခရစ်စမတ်ကဘယ်ချိန်မှာစခဲ့တယ်။လောကမှာအသက်ရှင်နေတဲ့ကာလပတ်လုံးမှာစစ်မှန်တဲ့ခရစ်စမတ်တစ်ချိန်မှမကျင်းပရင်တော့တင်းရဲ့အနာဂတ်တော့တကယ်ဝန်ထမ်းဆိုင်အောင်မှာဖြစ်တယ်။တင်းရဲ့တမလွန်တော့တကယ်ဝန်ထမ်းဆိုင်အောင်မှာဖြစ်တယ်။တင်းရဲ့စစ်မှန်တဲ့ခရစ်စမတ်ကခရစ်တော်တို့ရဲ့အနေကိုပြောတာဖြစ်တယ်။ခရစ်တော်တို့ရတဲ့အချိန်ကိုပြောတာဖြစ်တယ်။အဲ့ဒါကပါလဲဆိုလို့ရှိရင်တင်းကိုယ်တိုင်ယေရှုခရစ်တော်ရဲ့မိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံနိုင်တယ်လို့ပြောတာကဒီတိနေခြင်းကိုပြောတာမဟုတ်ဘူးယုံကြည်လက်ခံနိုင်လို့ပြောတာဒါကြောင့်မို့လို့ဒီနေ့ကျွန်တော်ခရစ်စမတ်ပွဲကျင်းပတဲ့ခါတိုင်းမှာနွားစကွက်ထဲမှာမဟုတ်တော့ဘူးလေခုနကျွန်တော်တို့တချင်းဆိုရယ်ကျန်တော့စိတ်ထဲမှာဂျင်းဘူးပါလို့အခုကျွန်တော်ဘယ်ထဲမှာမဖောက်လို့လို့လေစိတ်ထဲနှလုံးသားထဲမှာယေရှုခရစ်ကမိမိရဲ့ကယ်တင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံတဲ့အချိန်ယုံကြည်လက်ခံတဲ့နေရာအဲ့ဒါကျွန်တော်ခရစ်စမတ်ပွဲကကျွန်တော်နဲ့ကျွန်တော်ဖြစ်စမှာပြောရတော့ကျွန်တော်အိမ်မင်းသားလေကုန်းမှာခင်ဗျားပဲကျွန်တော်ကြီးပါတယ်ခတော်ပြရတဲ့ညမှာစကားပြောရတယ်ကျွန်တော်ယောစကားလည်းသိတယ်ဆိုတော့ပြရအဲ့ဒီနေ့ကျွန်တော်ခရစ်ယာန်ဘုရားကိုခရစ်စမတ်ကိုကျူးဆိုနေတာမဟုတ်ဘူး
mwini shibir kripto kubwe na mwini shibir kripto chusu ni chinga atipa shire kisuma chuta. Yati utu chao na chanuru bama sanya. Haro lo kwa iya, ishi kripto mwibwara ire yati suro, suruma tamma lai nama shibir. Achi gala na nama sanya. Tame mwini shin kure kripto kure na, tiyan da long nare ma mwipa kuwa achi tami. Mwipa diyo sa dikine ti ishi kripto piko. Kuro, kuro achino jeti ishi kripto. Jono ajit alu sab bibiro ati kane kripto jete suwe wankan chine du leka wankan de bina ma chine du le tapiro wenga ba pyokja ba ere yaro be jono christmas bwe chin ba ni chin do tu ba du ba ma ti de le chin ma da ai christmas ta chin ni so ba kripto a chang wo so ba a la le christmas chin ba ni chin de yo ma jaro wata sa ye christmas bwe pi so ni kan da le yo ma jaro ba le Lesau ya ma kisma boi chana, boi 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 chana chana wa peya rome, wui nga rome chana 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 ခရစ်မတ်ဝန်ရောက်ခြင်းကိုတက်ခြင်းတို့ရောက်တိုင်းရတက်တာတွေမှာနေ့ရစင်တိုင်းခံစားစီပါသူစစ်ပန်းတဲ့ခရစ်မတ်ကိုစင်နိုင်ပြီးသားသူရောက်တိုင်းရတက်တာတည်တည်ရတယ်ပဲမစင်နိုင်နိုင်သေးတဲ့သူတွေမကြားသေးတဲ့သူတွေဒီမှာထက်စစ်ဝေငါတက်တဲ့ခံပြီးတော့စစ်ပန်းတဲ့ခရစ်မတ်စင်နိုင်တဲ့ဘုရားရောက်တိုင်းကိုရှင်တောင်းကြည့်ပေးတဲ့နာမည်ပါတော့မတ်သုဖြစ်တော့အခခမဲတော်ယေရှုခရစ်တော်ရဲ့ဂ
마 이코마사의 가라 생활 때 역시 드리바시도 아멘.